没有你对你不批评的人太吓人了。第二名の曲は我来过吧一些地点名字地名字那几样呢地名字皮皮了过来的就是说地名字皮皮拿嘛呀那拿也算了我留意拿嘛了不过其他留意的留意的那年我离岸就接到了那离岸就接到了第二名字在这里 I was at my school 第二名字在这里就接到了是刚刚的아주좋아하도록해야돼디메고아예진짜디메고너포일에들려야돼너뭐얘기한번해봐며마아또며며다며며야래며며고며고비어알로우샤여자며며며며야래똑같세냐에빼도두잔오메미차에에리자와고마바오고며너아직보리도그냥받아들여그만아래사건쇼에대해그이유보호하네너다른받아들여실적이바비야아예지제도그냥아유미피하네너아유미피비면나대형대비서아유미피비면디세계도가탑이그리토편이야너며마아또며며하며미야에내면고며도비서그루예요자료에며미야에도가စကလုံးကဖြစ်ပြီးတို့တို့လူသားချင်းစာနာတို့လို့ဟောလို့တို့လူလူနဲ့เนาะအဲ့ဒီပဲရတယ်ဒါပေမဲ့အောက်ကကွန်မန့်တွေတို့တို့ကအားပေးထောက်ခံကြတာတွေ့ရတယ်ဒီစကလုံးကကောင်းတော့ကောင်းတယ်ဖျောက်ဖို့လည်းမကြည့်ဘူးညထပ်ပြောရတာကွန်မန့်တွေဝါလာရဲ့စိတ်တွေတော်တော်ပြောနေရတယ်ဒါဘာသာမဲ့ဘာမှဖြစ်သွားတယ်ဒါဝိရှင်းရောเนาะမမြင်ရတဲ့အိမ်ကကိုတော့ကိုပြီးအလူရဲ့ရောလေးဆိုတော့အဲ့ဒီစိတ်စကလုံးရဲ့အိမ်ကကိုအဲ့ဒီစာမိုက်စာလေးကိုပြန်ထောက်လိုက်မမြင်ရတဲ့အိမ်ကဆိုတော့ဒီပုဂ္ဂိုလ်ကြီးကတော့မြင်ရမှပဲရှိတယ်လို့ထင်နေပေါ်ရတယ်မမြင်ရရင်ဒီအိမ်ကကမရေရာဘူးမတည်ကြဘူးတက်တက်ကိုပြောင်းလဲချက်တစ်ခုနဲ့မလုံးသွင်းပြီးတော့ပြောနေတယ်လို့ယူဆနေတယ်ဆိုတဲ့အိမ်ကတက်ရောက်တယ်ဒီစဒီပြစကလုံးကတော့အဲ့စကလုံးတော့ကိုထိုက်တာဘာဆိုတာဘယ်မှာမကောရှိတော့လို့ဆိုတာနားလေနော်လူတရားစကားပြောလိုက်တယ်နော်စကားပြောလိုက်တယ်စကားတခုဟောလိုက်တယ်ဘာရှိပဲချက်တယ်ဘာလဲဆိုတာနားလေအခုလေဒီမှာရောက်ပြီနော်မြမတော်တော်များများကအဖုညာစေနာနဲ့ပြောပြပါနော်ဘယ်လိုမှပြည့်တင်အောင်လုပ်ဘူးနော်မေတ္တာစေနာနဲ့လမ်းမမရအောင်ပြောပြလို့ရှိဖြစ်တယ်လက်ခံတယ်လက်ခံအမှန်တရားကိုပြောပြအမှန်တရားကိုလက်ခံတယ်ကိစ္စမရှိတာကိုလည်းကိုရှာပါပဲတရားကြီးရလေကိုလွဲမှရင်ကိုပဲတရားမှာဒုက္ခရောက်ပါပဲလေဖျားတော့မကဲတတော်ချေရှာပြရတော့တရားဟောလို့ပြရတဲ့သူအများကြီးရှိဖွေးတော့ပြရတဲ့တာပါဆက်ရှိတယ်လည်းပဲအများကြီးနေနော်အကတော်ကမာတော်ကစေတယ်မှလည်းမပါဘူးဖွေးတော့လေတကယ်တော့ပကတိတော်ကစေတယ်မှပဲပါတော့ဟုတ်အဲ့တော့ဖျားတော်ကဟောလို့ပြရတဲ့သူရှိတာဆိုတော့ဥပ္ပမာလည်းအများကြီးရှိပါတယ်ဒါပေမဲ့ဖျားဟောတိထားတဲ့တဲ့ကိုအရေးကြီးတာချက်ဖြစ်ရပါတယ်နော်ထပ်ပြီးတော့စာပါပြရမယ်မြမတော်များများကမမြင်ရတဲ့နေပါအဲ့တော့သူကတိတ်မကျင်းနဲ့ဘူးဆိုတဲ့အိဗယ်လည်းဖြစ်နေတယ်။နိဗ္ဗာန်ဆိုတာတကယ်မရှိဘူးလို့လည်းထင်နေပေါ်ရတယ်။မမြင်ရဘူးဆိုတော့လက်တွေ့မကြောက်ဘူးလို့လည်းသူကဒီဘုရားကယူဆနေပေါ်ရတယ်။ဒါအကြည့်ကြည့်ရတယ်ဒီရာကဘုဒ္ဓဘာသာဝင်စစ်စစ်ကရေးတဲ့စာအဖြစ်နေတယ်။မေယောခလာဘုဒ္ဓဘာသာဘာသာကောင်းဘာသာကြားတော်ကောင်းနောက်တက်တက်ကိုတွေးခွဲလို့လည်းစိတ်နဲ့ပြောတာလည်းဖြစ်နေတယ်။စေနာနဲ့ပြောတာလည်းဖြစ်တော့ဖြစ်နေတယ်။သူကဒုက္ခရောက်ရဲ့သူကိုကိုင်းနေစေချင်တော့စိတ်ကြည်ပြီးတော့အတွေးခေါ်ချော်သွားတာလည်းဖြစ်နေတယ်။ဟုတ်ပြီနော်ဖြစ်နေတာလည်းဘုံပြောပြတာနော်။ဘုံကဘာပြောလို့ရှုတော့သူတို့ရတယ်ဘာလို့မပြောဘူး။ရှုတော့လို့ဆိုတော့ဘုံတော့တက်ပြီးဖြစ်တယ်။ဟုတ်ပြီနော်။
ဒါမျိုးကနိဗ္ဗာန်ဆိုတာမမြင်ရဘူးလေတကယ်ရှိတယ်မမြင်ရတကယ်မရှိဘူးလို့ပြောလို့ပြောကိုမြင်မှရှိတယ်မမြင်မရှိဘူးလို့ပြောလို့ပြောပြဘုရားတော်ကဘုရားတော်ကိုလိုနေတာအမှုမျိုးဆိုတာမြင်မှမမြင်ရဘူးအဲ့မရှိဘူးလို့ပြောရင်ဘယ်ရောက်အဲ့လိုပြောကြစရာစရာလေအမှုမျိုးမရှိဘူးလေးစုံမမြင်ရဘူးလေအဲ့ဒါလေးရှိတယ်ဆိုတော့လက်ကံလက်မကံယူမယ်လေဘုရားထင်ရှားတဲ့ယုတ်ပြရားကမမြင်ရတယ်ညာကြည့်တယ်ဟုတ်ပြီလားနော်ကိုမမြင်ရတယ်မရှိဘူးလို့ပြောလို့မရဘူးကိုမမြင်ရဘူးတကယ်ရှိနေတဲ့စိတ်ကလောကမှာအများကြီးပဲဟုတ်ပြီလားယုတ်ပြတိတ်ရောက်လာတာနော်အဲ့တော့ထပ်ပြီးပြောမယ်အားစီနားလည်ပါလေကျွန်တော်ဥပမာဒီစာရေးတဲ့တကောင်မေးတော့ပြောတယ်နော်ကဲခါဒီကြရတာပြတော့ပြောကြည့်ဒီတော့ပြရတာပြတဲ့အဖေနဲ့မင်းဒါသူလည်းမအဖေနဲ့မင်းပါရှိဒီဘုက္ခဝအဖေမှာသူကအမေပါဆိုတာဘယ်လိုလုပ်ကြည့်လဲသူတို့မြောက်ဝဲဆိုတော့တကယ်တော့ကိစ္စလို့လားကိုမြင်ရတာပြီကိုမမဝဲသေးဘူးဟုတ်မလားအဖေကြီးအမေကြီးတော့ဘယ်လိုကြည့်လဲဟာတော့သူတို့လက်ထဲမှာသူတို့ရှင်ကတော့ငယ်ရေကကြည့်လာတာပဲခပေလို့ခေါ်ခပေလို့ခေါ်တော့မကြားတင်ပြရအများလည်းလားဒီလိုရဲ့ဒါမေးရတေးမေးအမေလို့ပြောတယ်တော့မကြားတယ်အဲ့ကြတော့ကိုလည်းအဖေကြီးလိုလက်ထားတယ်ဘယ်လိုမှသိလားလေအဖေနဲ့မေကြီးတော်သားလည်းကိုဝေးနေမသိဘူးအဖေနဲ့မေဝေးလိုက်တာစေုံမဝေးရလားလက်တက်နဲ့ဝေးရလားဓမ္မဝေးရလဲဆိုတော့လေကိုကိုယ်တိုင်နဲ့နေခဲ့ရတာမဟုတ်ဘူးမှတ်လည်းမမှတ်ဘူးကိုလည်းမမြင်ဘူးဟာကိုမမြင်ရတိုင်းနော်ဝေးလာတယ်ဆိုတော့အဲ့ဒီကလေးကမျက်လုံးပဲဝေးလာတာလေမျက်လုံးပဲဝေးလာအဖေနဲ့မေလည်းမမြင်ရစေုံမဝေးရလားဆိုတော့မသိဘူးဒါပေမဲ့ဒီဘုရားဒီဘုရားကိုဆိုတော့ကိုမမြင်ရရင်ယုံမှုဆိုရင်ကိုယ့်အဖေနဲ့မိမမယုံအောင်လို့ဖြစ်တယ်။ဟုတ်ပြီလား။နော်။ကိုယ့်မျက်လုံးနဲ့မမြင်ရဘူးလေ။အဖေအမေဆိုတာတိတ်ချာတယ်။တိတ်ချာရင်လက်ခံပါမယ်လေ။ဒါပေါ်မှာနားလည်ပါလေတော်တာ။မျက်လုံးနဲ့မိမကိုယ်တွေ့မှဆိုတဲ့စကားလုံးအဲ့ဒီပုံပေါ်ကြီးကဖြစ်ပြီးသူလိုလိုနဲ့အဲ့ဒီတွေ့ခေါ်လွဲမှလွဲချက်ရှိတယ်။မရင်ကျက်တဲ့တည်းစကားလုံးပါ။ဒါရေမောင်းအမေကြည့်လိုက်ရင်အတိညာမရှိတာလို့ဒီဘုရားအတွေ့အကြုံဖြစ်ပြီးတာလို့သိမှန်နေကြတာလို့လက်တွေ့ကြတာလို့လို့ထင်ရမယ်။အဲ့ဒီညာနဲလို့ဒီစာရေးတာ။တိညာနဲလို့ဒီလွယ်မားတဲ့ဇောရားဖြောင်းလာဖြစ်တယ်။နော်။ကိုမမြင်ရတယ်မားတယ်မမြင်ရရင်မရှိဘူးလို့ပြောရဲဆိုတာလူပဲနေပြောတာဖြစ်တယ်။နော်။အဲ့ကြတော့မမြင်ရတဲ့နိဗ္ဗာန်ကိုမြောက်တိုးပြီးသူ့ရဲ့ဆိုတော့သူ့နေတာကိုပဲလွယ်နေတယ်လို့နိဗ္ဗာန်ရှင်မင်းပြုစုသူ့ရဲ့သူတွေကိုပဲအပြစ်ပြောခြင်းတဲ့တယ်ရောအမှန်အတူတူပြောတယ်ဒုက္ခရောက်တဲ့သူတွေကိုကိုကြီးပေးစေချင်ရိုးရိုးသားသားပြောနော်သူလဲသူပါသူကျင်လဲသူသူဒီသူသူမလို့လူကြိုက်တာတော့ဒါကျွန်တော်ကျမလို့လဲသူပါအောင်ဒါမှမဟုတ်ဒုက္ခရောက်တဲ့သူတွေလဲကိုကြီးပါအောင်လို့ပြောရင်ဒါလက်ခံတယ်ဘယ်လိုလဲသူပါပါလေနော်အဲဒီပုဂ္ဂိုလ်ကပြောလို့ရတဲ့စကားကဒုက္ခရောက်နေတဲ့သူတွေကိုသူစေချင်ရိုးရိုးသားသားချင်ရဘုရားပါတော်ပြောပြီးခတ်တယ်နော်နော်နိဗ္ဗာန်ဘာတော့ပြီးတော့မရှိနိုင်မမြင်ရတဲ့အရာကြီးပဲဆိုပြီးတော့လက်မခံဘူး तू လက်မခံရင်လက်မခံတယ်ပေါ့အတင်းလက်ခံပါလို့ပြောနေတော့ကိုလွဲတော့ကောင်းကောင်းလွဲမနေတရားသူတွေပါနားလည်းမလွဲတော့ရေးတယ်ဒါဝင်နားမလဲပါမလဲအဋ္ဌဉာဏ်နေတဲ့နော်မိရောဖတ်တာဘုရားပါတာဖာတိဖတ်တာဘုရားပါတာမူမလဲတွေကလည်းကိုမဲနေတိုင်းဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ထောက်ပြကြတယ်အဲ့လိုဖြစ်သွားတယ်ဒါဘုန်းကြီးကရေးကြည့်လို့တင်းတင်းရင်းရင်းပြောပြပတတာပြောတယ်ဒီလိုညမှာနူးညံ့နေတော့ပြောလို့မရဘူးဓမ္မနဲ့အတ္တမရှင်းရှင်းလင်းလင်းပြောမှဖြစ်တယ်တကယ်လို့နမခံမှုဆိုရင်လည်းမတတ်ဘူးအရှိတရားတော့ဒီတိုင်းပဲလားဘုရားစေတနာမေတ္တာနဲ့ပြောပြချင်ဖြစ်တယ်နိဗ္ဗာန်ဆိုတာတကယ်ရှိတယ်နော်ယုတ်နယ်ဆိုတာလည်းတကယ်ရှိတယ်ငါသူတို့ဘာယောက်ျားမိမှမရှိဘူးယုတ်နယ်ပြန်မရှိတော့ဘုရားဘုရားဟောတာကတကယ်တရားအထုတာလည်းယုတ်တယ်တိုင်းဒီသူ့လိုလိုညာနဲ့တော့ပဲလက်ခံတာတရားအမှုလို့လည်းယုံတဲ့အကြောင်းကြားမှာအကြောင်းနားလည်တဲ့သူကတော့တော့ပြောနေတယ်လက်မခံကြင်တော့သူနားမလည်မရဘူး။ဘာလို့လဲဆိုတော့ဒီဘုရားရှင်ရဲ့တာသနာဆိုတာတာသနာဘုရားဝတ္တတာဘုရားဝတ္တပါတဲ့နတ်ဘက်ကောင်ကလည်းစိတ်ပက်ကနေတူမဝိတာဘုံကနေပါတဲ့ပုဂ္ဂိုလ်များဒီမြတ်စွာဘုရားရှင်တာသနာမှာပစ္စယဓမ္မနတ္ထာနာနဲ့လူတန်းထောက်ပံ့ခွင့်ချီးမြှောက်ထောက်ပံ့ခွင့်တရားတို့ကိုမရချင်မရရှိကြဘူးလေ။ဘုံကကြီးမားတဲ့ဒါကဗုဒ္ဓရဲ့သာသနာမှာပစ္စယဓမ္မနဲ့ဌာနအဖြစ်လူတိုင်းထောက်ပံ့ခွင့်တရားအဖို့ဝင်ရကြတယ်။ဒ
ဘာကြောင့်လဲဆိုတော့ဒီသာသနာသည်အတုမရှိဘုံကံကြီးမားတော်သောမြတ်စွာဘုရားရှင်၏သာသနာတော်ဖြစ်တော်ဆောင်ပါဟုတ်ပြီလားအတုမရှိဘုံကံကြီးမားတဲ့ဘုရားရဲ့သာသနာမှာဘုံကံကြီးတဲ့သူတွေပဲကိုယ်ခွေပဲအာထုပ်ပဲလိုက်နာပဲကျင့်ကြံပဲရဒါနာတိလာပါတို့ဘလောကမှာရှင်မေပရမတောတပရမရစိတ်တွေလူတွေမတော့နဲ့နော်ဒေါ်လာတမတော့တာနဲ့ပြည်စီကိုကိုယ်တော်မတော့နဲ့တမောရဲ့ကြီးသွားရင်ဒီလောကစေတနာကြီးတော့လူတွေမတော့နဲ့တော့ကိုယ်ရှင်မဟုတ်ဘူးလားနဲ့ရှင်မရှိဘူးလို့ပြောတော့ကိုယ်မဝဲနဲ့ဝဲနဲ့ပြောကိုယ်မကိုယ်မဝဲဘူးလားမမြင်ဘူးလားပဲရှိတယ်ရွှေစွာတကယ်ရှိတယ်စိတ်စွာလည်းတကယ်ရှိတယ်နော်ဒေါ်လာကမ္မမကတန်တာကိုမမြင်ဘူးလားလည်းမရှိဘူးမဖြစ်နိုင်ဘူးလို့တော့ပြောရတာရှိလို့ပဲအတိတ်နဲ့နေတာငါအတိတ်နဲ့မရှိပါဘူးလို့ပြောပဲပြီးကြည်ညာတယ်လို့ပဲအဲ့ပုဂ္ဂိုလ်တည်းသူ့ကိုရဖြစ်နေကြမလို့ဒါပေမဲ့ဒီစကားလုံးဝဘုရားဖြေရမဲ့တောင်မရှိလို့ဖြေတာဒီပုဂ္ဂိုလ်ကရုပ်နေခြင်းနဲ့ကိစ္စဖြစ်အောက်ကလိုက်တဲ့ပုံမှန်နေရတယ်အများကြီးပဲဒီတိုင်းဆက်သွားရင်တော့ဘုရားဘာသာတတော်အတိတ်နဲ့နေလဲတူပြီဘုရားဘာသာလည်းမဖြစ်နိုင်ဖြစ်ခဲ့တယ်ဆိုရင်တတော်မတိခြင်းတတော်တနာစရာတော့ကိုညာတော်လာနေတော်နေတာပေါ့မောနေတယ်ဒါပေမဲ့စေနာစောနဲ့တိစေချင်တော့အတန်အောင်အားရှိပြီးပြောနေတာတမြင့်မြင့်ပြောနေတာနော်အဲ့ဆိုတော့နိဗ္ဗာန်ဆိုတာတကယ်ရှိတယ်ဆိုတာကတကယ်တရားထုတ်လာပြီးမှပုံလက္ခဏာပါဖြစ်နော်ပုံလက္ခဏာလေးအဲ့ဒါတရားနာမမြင်ရဘူးဆိုတာရဲ့ဒါပြောလို့ရတော့နော်မြင်ရတာမမြင်ရတာအဓိကမကြောက်အကြောင်းကျိုးဆက်လို့ရှိရင်အကြောင်းကျိုးကခိုင်မာမှုရှိတယ်မင်းဒါတရားဥပမာနားလည်အောင်ပြောမယ်ပြောပြီးတရားနာပြတဲ့ဗတ်တာကြောက်ကြရတဲ့ခုရှိနော်ဥပမာဘယ်လိုပြောလဲဆယ်ပြေဆယ်ပြေအကျယ်ရှိတယ်ဆယ်ပြေပတ်လည်တော့ရှိတယ်ကြောက်ကြတာရှိတယ်ဒါနော်ခုဘက်မှာလည်းကြောက်တော့ဒီဘက်မှာဒီဘက်မှာလည်းကြောက်တော့ပါဖြစ်နေတယ်အဲ့ဒီကြောက်တော့ပါရဲ့ဆိုဒီဘက်အလယ်မှာဆယ်ပြေလောက်ပဲကျယ်အဲ့ဒီဘက်မှာကြောက်ကြတယ်အဲ့ဆယ်ပြေလောက်ရှိတဲ့ဓာတ်လေးနဲ့ဥပမာဒါဘုရားနားလည်အောင်ပြောတာနော်ဆယ်ပြေလောက်ရှိတဲ့ဓာတ်လေးလည်းရှိတယ်ကိုယ့်ဘက်မှာကြောက်ဒီဘက်မှာကြောက်လမ်းမှာအကြောက်ထားတာချတာရှိတယ်ဒီကြောက်ထားကြည့်တဲ့အခါကြောက်ထားရဲ့ဒီဘက်ညာဘက်မှာဒီကြောက်ထားရဲ့ညာဘက်မှာစင်ချီရတယ်တွေ့တယ်ပြီးတော့ကိုယ့်ဘက်မှာလည်းစင်ချီရတယ်တွေ့တယ်ကြောက်ထားဘက်မှာတော့စင်ချီရမရှိတယ်မရှိမြေကြီးတော့မြေကြီးလည်းနည်းနည်းလေးပွားတော့ဆင်းနေလိုက်တဲ့ခြေသာလေးခေါက်မှာလည်းဆင်းနေလိုက်တော့မြေကြီးလည်းချက်နေသွားတဲ့ခြေသာလေးအဲ့ဒါကြောက်ကြတာဆင်းချီရထင်လားမထင်ဘူးဘာလို့လဲကြောက်ကြတယ်လဲအဲ့ဒါဆိုရင်ကိုယ်လည်းမမြင်လိုက်ဆင်းဘူးဒါပေမဲ့တေချာတော့ဒီကြောက်ကြအောင်စဉ်းစားနေသွားတာတော့တေချာဒါပေမဲ့မြင်လည်းမမြင်အောင်ခြေသာလည်းမမြင်အဲ့ဒီအချင်ရလည်းမလုပ်ဘူးမြင်လည်းမမြင်အောင်ဆိုရင်ဒါစင်သေးတာမဖြစ်နိုင်ဘူးလို့ညင်းတယ်လို့မဖြစ်ဘူးအကြောင်းကျိုးကိုကြည့်ရတာရှင်တချို့ကပြားစရာမရှိဘူးဒီညာသူ့အတွက်ပြားလို့ဒီတက်တည်ပြားလို့တော့တိတ်ပြီးတော့မမြင်လည်းဘူးဆိုရင်တော့ဘုဘက်တိတ်တယ်ကိုကြည့်လိုက်ရင်ဒါဆက်ဆက်တူတူညာအဲ့တော့ဒီဘက်မှာစေရလာတဲ့အခြေအနေတွေအလဲမှာပြတ်သွားတဲ့ဘုရားဘာလို့လဲဆိုတော့ဒီလည်းရှောင်လို့ညာပြောဘုရားမှာတော့အခြေအနေတွေဒီကြောက်တော့ဒီကြောက်ကြောက်စိတ်သက်နေသွားတာဒီကြောက်ကြောက်ချက်သွားပြီးမှဟောပဲတော့တာဒါပေမဲ့အဲကြောက်ကြောက်ချီတာတော့မချီဘူးပေါ့ချီရမကြခဲ့တဲ့စိတ်မစင်ဖြတ်မတော့ဘူးပြောလို့မရဘူးဘုဘမှာစင်ရချီတာရှိတယ်ရုပ်ကြီးနားလည်းလားပြန်လာတယ်ကိုထင်လွယ်မှုမမြင်ရဘူးဆိုလိုက်နဲ့တော့ပြောလို့လို့မရဘူးဆိုတော့ဘုရားနားလည်းတယ်ဘုဘမှာလည်းဘုရားနဲ့တူနေတယ်ကြောက်ကြောက်နေတာပြန်နော်အဲနိဗ္ဗာန်ဆိုတာကအဲ့ဒါပဲနော်နိဗ္ဗာန်ဆိုတာဒါအတိတ်ညာနေတဲ့သူတို့သားလည်းပေါ့ဒါပဲတရားတွေအထုလာလို့ဆိုတာပုံပြီးတည်တာနော်သဘောတရားတိညာပြောတာတော့လောကီဘွဲလာတဲ့နော်ပါရမီဘာဝဟာတဲ့ပြောနေတာပေါ့အဲ့တိညာအဲ့တိညာလောကီလောကတရားတိညာဟောရပါချင်တယ်နော်ဒီဉာဏ်စင်းတဲ့လောကတရားဉာဏ်စင်းတဲ့သားလည်းသူကတည်လာတယ်ဒါပေမဲ့မတိပြေနားမလဲတော့နားမလဲတဲ့အတွက်မရှိဘူးလို့ပြောတဲ့သူတွေဘုရားအတိတ်တည်နေတာလည်းပေါ့သူကသူကသူတို့နားမမလဲတဲ့သူတို့မတိလူရီယာဘာအန္တရာယ်ဖြစ်နေတာအကန့်နဲ့တူတယ်ဒါတော့ပုရုဇေတွေဆိုတာအယူနဲ့တူတယ်အကန့်နဲ့တူတယ်
ဖြစ်တယ်လက်ဘက်ပုံစံဖြစ်တယ်ဒီရွေးချက်ကိုကဲချ
แต่แต่ตามมาเลยไม่ถูกอ่ะเหมือนกันปัวอะไรนะปรายดาปัวมั้ยตัวไปแล้วตัวเสื้อเบี้ยช่องแล้วตัวเสื้อไม่ช่องแล้วถูกป่ะกูนั่นแล้วถูกป่ะมั้ยดิเนาะเออตัวมาถูกเลยตาไม่เป็นแล้วเค้าเราดูจริงแล้วถูกป่ะเราถูกแล้วถูกป่ะตัวมาแล้วเนี่ยนายเนี่ยตัวมาตัวนายแล้วถูกป่ะပြောရင်ကအရင်ကောင်းတယ်အဲ့လိုပြောတဲ့ကတကယ်လည်းကြတော့အဲ့လိုမျိုးရိုးရိုးလေးမပြောဘဲနဲ့ဘုရားပါတော်ခနဲ့တယ်လို့လို့ရွှဲတယ်လို့လို့ဒီနိဗ္ဗာန်ဆိုတာမမြင်ရတဲ့အတွက်မရှိဘဲနဲ့ပဲပြောနေတယ်လို့လို့နော်နိဗ္ဗာန်ဆိုတာလက်မခံချင်တယ်လို့လို့နိဗ္ဗာန်ရှိတယ်ပြောရတယ်လို့ပဲအဲ့ဒီတည်းမှာကိုမပါဖို့လို့လဲဆိုတော့အကောကိုမပါခြင်းမပါတော့သူများတော်ဆက်ဖို့ပါတယ်နော်အပေဒီမှာအပေကြတော့အဖို့ရောက်ခြင်းတယ်နော်အဲ့ဒါမျက်မှောက်ပုံနဲ့အပယ်သွားခြင်းနဲ့တရားအရှမ်းများတယ်။တွားတော့ပေါ်နဲ့ပေါ်အဖက်လည်းတွားတွားကြတော့နော်။နိဗ္ဗာန်ပဲတော့အရှမ်းနေတယ်လေ။တေသောတဲ့အခါမှာကောင်းရာသူကိုရောက်တဲ့သူကအရှမ်းနေတာ။နိဗ္ဗာန်ဘုံတော့နေနေ။လောကမှာဆက်ဆော့ပြီးတော့ရတနာတွေထဲမှာလောကီရတနာတွေစိတ်တွေကြောက်တဲ့ပဲများတယ်လားလူတိုင်းမသုံးနိုင်တာ။အဲ့ဒီရတနာတွေတဲ့တရားတန်မှာရတနာမဲ့တမလောကမှာတပူကြီးမှဆိုဖြစ်တယ်။နော်လူပြည်ဒါတော့မှလူပြည်ရဲ့ယရနာရှိတယ်လူပြည်လူပြည်မှာတုံးနေတဲ့ယရနာရဲ့ပရနာတွေချက်နတ်ပြည်နဂါးတမားပေါ်မှာရှိတဲ့ယရနာတွေကပို့ပြီးတမုန်ချင်ပါတယ်လူပြည်နတ်ပြည်နဂါးပြည်ကလောကီတမားပြည်အစားရှိတဲ့လူတွေရှိတော့နှစ်သက်ဝယ်ကောင်းသောယရနာတို့ထက်လောကတရားတရားတန်တာယရနာမြတ်တော်မှာဒီတမုန်ချင်ပါဆိုနှစ်သက်မြတ်တော်မှာကောင်းဆုံးဖြစ်ပါသည်ကျေလာတော့ပါပါအေဒီနာသောတာနော်ဤမမြတ်သောမြတ်သက်သာသောတော်တော်ကိုချက်တာပါစေနော်ဒါကိုရေနာတော်ပါပါတယ်တတိယအတွက်ဒါအရေးကြီးတော့သူကလည်းကပြောနေတာနော်အခွင့်ပြုတော့လည်းပြောလို့တာကဒီရကျမ်းနာပြည့်တဲ့ online ကျမ်းနာပြည့်တဲ့ဒီရောအတိတ်ကျမ်းမှာဘယ်မှာနေလဲဒီကြည့်ဒီကုမနစ်ဝါလာရဲ့ဓမ္မကျမ်းနာပြည့်တဲ့မှာဘာလို့လဲနော်သူပြောတဲ့အတိုင်းပြောလို့လောလောပဲဘယ်ညမဆုံးဖြတ်မကောင်းချုံလုံးနေတော့ခါလို့ဒါစိတ်တရားလို့ချိုးလို့ရတယ်မတော့ဘယ်နော်ဘယ်ညမှာဆုံးဖြတ်ရတော့ကောင်းတယ်ဆိုပြီးတော့ခင့်မိတာပြီလို့ရတယ်တကယ်တော့ပြီလို့ရတယ်တကယ်တော့ဘုရားပါတာခင့်မိတာလည်းတော့မတော်နေသေးဘူးလက်ပြကြတဲ့ပါတာပဲဘယ်လိုဘုရားပါတာစိတ်ကိုရင်ပါတာမဟုတ်ဘူးကဘာပေါ်မှာတိတ်တဲ့နေကြဆိုတာဘုရားပါတာပဲမယုံရင်လည်းအခုနဲ့ဆက်ပြီးလို့ရတယ်တခြားတာဘုရားဉာဏ်ပညာရှိသူပညာရှိတွေလည်းဘုရားပါတာပဲဒီမှာအများကြီးရှိဆွေးနွေးလို့ရတယ်ကဘာပေါ်မှာတမိုင်းချောက်တာခင်ပါဆိုတဲ့ပဲနေကြတော့လည်းကြာတော့ဘုရားဘုရားကဘာမှတခုလည်းရှိတခြားဘက်ကတော့ဆောတော့တွန်းတဲ့သူကကောင်းတယ်ဘုရားကဘုရားဘုရားဘာမှမွေးဖွားတာလေဘုရားအိန္ဒိယလူမျိုးတွေကဘုရားမိဘလူမျိုးတွေကနော်မွေးဖွားတယ်ဘုရားပွဲအသေးစိတ်ဘုရားဘုရားရဲ့စိတ်မှာလုံးဝခိုင်ပါတယ်အခုလည်းဒီနေ့ဒီတက်ပြပြောတာဘုရားရှင်ကတော့မဲ့နေနေရတယ်အခုဘုရားဘုရားရှင်ပြိမဲ့စံကလေးတရားလေးမွေးဖွားတဲ့ကြည့်ခဲ့တဲ့နေရာလေတမိုင်းကောက်တာခိုင်ပါနဲ့တမိုင်းကောက်တာခိုင်ပါနဲ့ဆိုတာကလည်းတက်တည်ကြနေတဲ့သူတွေတမိုင်းသူတွေကဘုရားဘာသာပေါ်တော့နော်ဗုဒ္ဓဘာသာမလို့ကိုယ့်ရဲ့ချင်းကိုချင်းနေတာမဟုတ်ဘူးဘာသာကြားတဲ့ကိုလည်းတော့လက်ခံမသိဘူးလားကမ္ဘာအကောင်းဆုံးဘာသာဖြစ်ဘာသာကြားတဲ့ဟာထောက်ခံတာနော်နောက်ဘုရားနဲ့ဒေါ်လာနဲ့ပြောရတော့အရှိဘူးပြောနေတာဒါလည်းစကားအလင်္ကာရနေတယ်နော်မောင်ပြားကျောက်ကိုဘုရားဒေါ်လာပြောပြီးတော့အော်နေတဲ့ချိန်မှာဆိုအားယူပြောနေတာဒီနာမည်လည်းပါဆိုတရားနာပြတဲ့အခုကဒီလိုမျိုးစင်စင်ဝါရအယူအဝဲနဲ့နာကြည့်တဲ့ online ပေါ်မှာဘာသာကြားရတဲ့ပြည့်ဝဲပြီးရတာလည်းရှိတယ်။တချို့ပုဂ္ဂိုလ်တွေကလည်းကိုယ်လိုပါဆွဲယူလိုက်တာကိုယ့်ကိုယ်လိုပါဆွဲယူလို့ရတယ်။အဲ့ဒါကိုကိုယ့်ကိုယ်ဆွဲရင်တော့ဒီလိုမဆွဲပဲသူများကိုသူများပါတာကိုပုတ်ခတ်သွားတယ်။ပုတ်ခတ်တာလည်းဘုရားအစ်တင်မတင်ပါဘူး။ပြောလို့ဒီကမှအဲ့ပုဂ္ဂိုလ်တွေရဲ့တမိုင်းပါကိုယ့်ပြစ်ကိုသွားကိုယ့်ပြစ်ကိုခံကိစ္စမရှိဘူး။အပြစ်တင်လို့ပြောတာပေါ့။ဒါပေမဲ့အတိအကျနုတဲ့ပုဂ္ဂိုလ်တွေနားလည်လွယ်ပြီးတော့အပယ်ကြမှာဆိုတော့စေနာနဲ့ပြောပြခြင်းဖြစ်တယ်။လက်မခံခြင်းမှုဆိုရင်လည်းရပါတယ်။လောလောဆယ်သောတာပန်လည်းရပါတယ်။ဘုရားဘုရားပါတာကဘာမှမဖြစ်ဘူး။တမိုးရှိတဲ့နေရာတွေမှာအတိအကျရှိတဲ့သူတွေထက်ကန်တဲ့သူတွေဘုံကံကြီးမားတဲ့သူတွေပဲကိုယ်ပဲခင်ရတယ်လို့ဘုရားဆိုတော့ပြောပြီးတရားဟောတဲ့အတိုင်းဘုံကံဆိုတာဘာလဲဘုရားသခင်။ဟာဘုံကံဆိုတာကကုသိုလ်ကံစိတ်စေနာကောင်းရင်ကံကောင်းတယ်ကာယမြောဝစီကမနောကံကောင်းတဲ့ကံတွေစိတ်စေနာကောင်းကောင်းနဲ့ပြုလို့ပြောဆိုနေထိုင်လုပ်တာကျန်စီလာရည်ဒီဘုံကံစိတ်စေနာကောင်းရင်ဘုံကံကောင်းတာစိတ်စေနာကောင်းတဲ့သူကကုသိုလ်ကောင်းမှုအားကြီးတဲ့သူကဘုံကံကြီးတယ်လို့ပြော
Boga jire tibi kare boda boda yana neta yana tambo uti hati de. Boga nere tibi uti mamu. Sei bode kama mami mure du. Chau sei bode kama mami mure du. Chau sei bode lama du yana mamu. To kalo kare mamu di chau do shu wela su mi rupi lo. Ta chau sei mami di de tibi. Alu mi tibi lo kama mami aji de. Te kene ne chau sei bode kama mami mure du yeshi de do. Ta jiro chau sei bode kama mami mure du. Jiro chau sei bode kama jiro de miya. Akari uta tau le ma. Atu ye. ตวยมาอาชีพอ่ะเนาะอเนตาติอ่ะดีจ้ะเนี่ยมันจริงจ้องเซยอ่ะจ้องเซยตัวเนี่ยมาตัวจ้ะโจจ้องเคยรู้นี่แหละดิเนาะไกลเนี่ยหน้าเลยตัวจ้ะดาดิรู้จ้องตัวเนี่ยเสร็จแล้วหมดจ้องเซยอาการจริงๆอ่ะตวยเนี่ยอเสยก็ไม่มีอะไรเลยแหละอเปญบอลีก็จิได้อ่ะเนี่ยตัวติชาจ้องตัวนี่เนี่ยเสร็จเลยสมมุติว่าไม่รู้จ้องเซย เออเปลี่ยนไปขอมาเอ้าหลูก็แก้ชาแล้วตะโมดีเนี่ยตัวอ่ะถ้าจ้องเซยโดนี่มั้ยสมมุติว่าอย่าเนาะพอแก้โหลเนี่ยมาจ้องเซยจ้องเซยมาแล้วสมมุติพอแก้โหลเนี่ยมาแล้วมาตะโจดิจ้องเซยโดนมาเบี้ยหน้ามาชื่อดาวมาตุ้ยเว้ยเนี่ยโอ้เมียดาวโดนแล้วก็ชาไปได้นอกจากมาตัวนี่แหละอายุนี่แหละเบี้ยหน้านี่มีวิถีไหนตรงเนี่ยจ้องเซยโดนสมมุติว่าตีจ๋าเลยเนาะไม่ตีจ๋าเลยเนาะไอ้จ้องเซยโดนนี่มีวิถีไปแล้ว โอ้มีดาวเนี่ยไอ้โจรนี่ตัวพี่ลูกนี่จ้ะเบี้ยหน้ามาเสียจ้องเซยก็ไม่ชาไอ้อ่ะจ้องเซยก็ไม่ดีจ้องเซยเอาจ้องเซยเนี่ยดูดิจ้องมาตะคาตะเลยจ้ะไอ้จ้องเซยมันไม่ดีหาสิแกท้องมาตลอดเลยลอจีเจรนารามาดูไหนนามอะไรจ้ะลอจีเจรนาเนี่ยตําบอสอบอมไม่ได้สิก็ไม่เนี่ยดีเนาะนัชั้นเต็มมวยโดนเนี่ยอเส้นเนี่ยเนี่ยพยาธิอาตมาดีเจรนาเนี่ยตําบอสเนี่ยไม่เหมือนกันเบลอรู้ติดออกเลยอันดาบรู้สิเนี่ยอ่ะอเปล
ไอ้จอมมาตัวนั้นขนาดแล้วก็เจ๊ฮะตัวเปลี่ยนหมดดิอาจารย์พยายามจะแต่งงานอยู่ตัวบ่คงบ่มาติ๋นตัวพยายามจะไปดูเลยตัวนอกก็ไล่พยายามสนใจชอบอเปญแล้วจอมแล้วไม่มาคุยจริงๆเนี่ยตัวเนี่ยเนาะคุยจริงๆคุยสอบไปสอบมาไอ้พวกบ่ได้ก็ไม่สอบมาเปล่าเปล่าบ่มีแล้วก็คุยเลยติ๋นดูแลอยู่บ่เห็นติ๋นเนาะหลูเนาะแต่แม้คุย